ကလေးတို့အားလုံးပဲမင်္ဂလာပါနော်။ဆရာမကတော့ကလေးတို့ကို Grade 6 State Bank ကိုတင်စားပေးမယ်ဆရာမလွယ်မယ်ဖြစ်ပါတယ်။ဆိုတော့ဆရာမတို့ရဲ့တဘာဝပုံဝင်ချင်းမှာအပိုင်း၄ပိုင်းပါဝင်တယ်ပေါ့နော်။ကပားမြေတူ၊ကပားရေတူ၊ကပားလေတူနဲ့ဇီဝတူဆိုပြီးတော့အပိုင်း၄ပိုင်းပါဝင်တယ်။ဆိုတော့အရင်သင်ခန်းစာတွေမှာတော့ဆရာမတို့ကကပားမြေတူနဲ့ကပားရေတူအကြောင်းကိုပြောခဲ့ပြီးဆိုတော့ဒီနေ့ဆရာမတို့ကပားလေတူ Atmosphere အကြောင်းကိုပြောကြရအောင်။ကပားလေတူကပားမြေကြီးရဲ့အပေါ်ရဲ့မျက်နှာပြင်ကိုဘယ်လိုအရာတွေကဝန်ရံထားလဲလေတူလို့ခေါ်တဲ့ Atmosphere ကဝန်ရံထားတာပဲဖြစ်ပါတယ်ဆိုတော့ဒီကပားလေတူဆိုတာပါလဲကပားလေတူဆိုတာကကပားစိုးကိုဝန်ရံထားတဲ့ဓာတ်ငွေ့တွေပါဝင်တဲ့အလွာပဲဖြစ်တယ်ဆိုတော့ဘာကြောင့်ဒီကပားမြေကြီးရဲ့မျက်နှာပြင်အပေါ်ဘက်မှာကပားလေတူတည်ရှိနေတယ်လို့ရောထင်လဲ။တခြားသောဂြိုလ်တွေအရန်ဂြိုလ်တွေမှာရောလေတူတစ်ခုရှိနေတယ်လို့ထင်လား။ဆရာမတို့စဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့ဆရာမတို့ရဲ့ဒီနေ့အဖွဲ့အစည်းထဲမှာဂြိုလ်အမျိုးမျိုးရှိတယ်။အဂြိုလ်တွေကလည်းအရွယ်အစားအမျိုးမျိုးရှိတယ်ပေါ့နော်။ဆိုတော့ဒရက်ထုတဘောတရားနဲ့စဉ်းစားမယ်ဆိုလို့ရှိရင်ဒရက်ထုကြီးလို့ရှိရင်ဒရက်ဆယ်အားကြီးတယ်။ဒရက်ထုသေးလို့ရှိရင်ဒရက်ဆယ်အားသေးတယ်။ဆိုတော့တချို့တော့ဒီဆမာတို့ရဲ့ဒီကပါဂျိုရဲ့အရင်ဂျိုဖြစ်တဲ့လပေါ့နော်လဟာဆိုလို့ရှိရင်အရွယ်စားအရင်သိငဲ့တယ်သိငဲ့တဲ့ကြောင့်မလို့သူကဒီအကာတတဲမှာရှိတဲ့ဓာငွေတွေကိုဆွဲထားနိုင်လောက်တဲ့တွက်ဆယ်အားတခုသူ့မှာမရှိဘူးအဲ့တဲ့ကြောင့်မလို့လရဲ့မျက်နှာပြင်ပေါ်မှာလေတူးမရှိဘူးဒါပေမဲ့ဆမာတို့ကပါမြေကြီးမှာကြာတော့လေတူးရှိနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဆမာတို့ရဲ့ကပါမြေကြီးရဲ့အရွယ်အစားဒရထုပမာဏကလေတူးတစ်ခုကိုဆွဲထားနိုင်လောက်တဲ့အထိပမာဏကြီးမာတဲ့ကြောင့်မို့လို့ကျမတို့ရဲ့ကပမှာလေတူးရှိနေခြင်းဖြစ်တယ်ပေါ့เนาะဒါကြောင့်မို့လို့ကပလေတူးဘာကြောင့်တည်ရှိနေရလဲဆိုရင်အဓိကအကြောင်းအရာကတော့ drag swell အား gravity ကြောင့်ပဲဖြစ်ပါတယ်ဆိုတော့ဒါဆိုလို့ရှိရင်ကျမတို့ရဲ့ကပလေတူးကိုဘယ်လိုတန်းငွေတွေနဲ့ဖွဲ့စည်းထားလဲကပလေတူးကိုတော့ oxygen nitrogen carbon dioxide နဲ့တခြားသောတန်းငွေအနည်းငယ်နဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်ဒါပေမဲ့အဓိကပါဝင်တဲ့တန်းငွေတွေအများစုကတော့အောက်ဆီဂျင်နိုက်ထရိုဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုက်တွေပဲဖြစ်ပါတယ်။ကျန်တဲ့တန်းငွေတွေကတော့ပမာဏနည်းငယ်ဆုံးလောက်ပဲပါတာပဲဖြစ်ပါတယ်။ဆိုတော့ဒီကပားလေတူမှာလည်းအလွာတွေရှိတယ်ပေါ့နော်။အလွာတစ်ခုနဲ့တစ်ခုကအပူချိန်တွေမတူကြဘူး။ပြီးတော့ဒီအကွာအဝေးတွေမတူကြဘူးနော်။ဆိုတော့ကပားလေတူအလွာကတော့စုစုပေါင်း5အလွာရှိပါတယ်။အဲ့ဒီအလွာတွေကဘာတွေလဲဆိုတော့ troposphere stratosphere mesosphere thermosphere နဲ့exosphere ဆိုပြီးတော့အလွား၅လွှာပါပါတယ်ဆိုတော့ဆင်မတို့ဒီပုံတွေကတော့စကေးကိုင်းပုံမဟုတ်ပါဘူးဆိုတော့ပထမဆုံးအနေနဲ့ဆင်မတို့ troposphere အလွား troposphere အလွားကသူကကမ္ဘာမြေကြီးနဲ့ကက်လျက်ရှိတဲ့အလွားဖြစ်တယ်ဒါကြောင့်မို့လို့သူကအပူချိန်အနိမ့်ဆုံးအေးဆုံးအလွားဖြစ်တယ်ဒါကြောင့်လူတွေလည်းနေနိုင်တယ်ပေါ့နော်တရိတ်ဆန်တွေလည်းနေနိုင်တယ်တက်ရှိတွေလည်းနေနိုင်တယ်ပြီးတော့ဒီ troposphere အလွားမှာဆိုရာဒီဥတုတွေလည်းဖြစ်ပေါ်နိုင်တယ်မိုးရွာတာတို့ပြီးလို့ရှိရင်လေမုန်တိုင်းတိုက်တာတို့ဟိုတိမ်ထူတာတို့ပေါ့နော်အဲ့လိုမျိုးလျှက်စီးလက်တာတို့အဲ့လိုရာဒီဥတုအခြေအနေတွေဖြစ်နိုင်တဲ့အလွားပေါ့နော်ပြီးတော့ရေငွေ့အလုံးရဲ့69ရာခိုင်နှုန်းကိုလည်းဒီ troposphere အလွားမှာပဲတွေ့ရပါတယ်နောက်ဒီလေတုထဲမှာပါဝင်တဲ့ဓာတ်ငွေ့အမျိုးမျိုးတွေကမှဓာတ်ငွေ့အလုံးရဲ့85ရာခိုင်နှုန်းက troposphere အလွားမှာရှိတယ်ပြီးလို့ရှိရင်ဒီအလွာရဲ့1ကီလိုမီတာစီအထက်ကိုရောက်သွားတိုင်းမှာအပူချိန်က 6.5 ဒီဂရီစင်တီဂရိတ်ကကျဆင်းသွားပါတယ်။ဆိုတော့ဆရာမတို့နောက်တစ်လွာကြည့်ရအောင်။ Stratosphere ကပလေတို့ရဲ့ဒုတိယမြောက်အလွာပါ။ဒီ Stratosphere အလွာမှာတော့အိုဇုန်ဓာတ်ငွေ့အများစုကိုတွေ့ရတယ်။အိုဇုန်ဓာတ်ငွေ့တွေကဒီအလွာရဲ့ဒီဒုတိယဒီ Stratosphere အလွာမှာရှိတယ်။ပြီးတော့ရှိတဲ့အတွက်ကြောင့်မို့လို့ဒီအလွာမှာကြတော့သူကရာသီဥတုမရှိဘူး။အဲ့ဒီဥရုမရှိဘူးမိုးရွာတာတွေလျက်စီလက်တာတွေပြီးလို့ရှိရင်လေမုန်တိုင်းတိုက်တာတွေမရှိဘူးဒါကြောင့်မလို့ဒီအလွာမှာလေရင်ပြန်နေပြန်တန်းနိုင်တယ်ပေါ့နော်ဒါကြောင့်လေရင်ပြန်ဒီအလွာနဲ့ဒီဆွမ်းနာကဆင်မပြောတယ်ပထမဆုံးအလွာနဲ့ဒီဒုတိယအလွာမှာဆိုလို့ရှိရင်အများစုကလေရင်နေပြန်တန်းကြတယ်ပေါ့နော်နောက်တစ်ခုကျတော့ဒီအိုဇုန်လွှာကဒီ stratosphere အလွာကအိုဇုန်ဓာတ်ငွေ့ဒီရှိတဲ့တကြောင်လို့သူကိုအိုဇုန်လွှာလို့လည်းခေါ်တယ်ပေါ့နော်ဒီအိုဇုန်လွှာကဆိုလို့ရှိရင်သူကအပူချိန်အရင်မြင့်တယ်အရင်မြင့်တဲ့တကြောင်မလို့နေအောင်ခြေကလာတဲ့အလင်းတန်းတွေတည်းကမှအန်ဒီရရှိတဲ့ဒီခရမ်းလုံရောင်ခြေလို့လိုမျိုးအလင်းတန်းတွေကိုသူကစောက်ယူပေးနိုင်တယ်ပေါ့နော်ဒါကြောင်မလို့ဒီအိုဇုန်လွှာ stratosphere အလွှာဆိုရင်ဆင်မတို့လူသားတွေရဲ့အသက်ရှင်နေထိုင်မှုသူကမရှိမဖြစ်လိုအပ်တဲ့အလွှာတစ်ခုလည်းဖြစ်ပါတယ်သူကတော့
ကီလိုမီတာအဖြစ်ဆိုလို့ရှိရင်တော့10ကီလိုမီတာခန့်ပဲအထူးရှိပါတယ်။ကျွန်တော်နောက်တစ်လောင်းကြည့်ရအောင်မီဆိုစဖီးယားမီဆိုစဖီးယားကတော့အပူချိန်စကြဆင်လာတယ်။အိုဇုန်လွှာလာတော့သူကမပူဘူး။ဒီအလွှာတွေကိုတဖြည်းဖြည်းရောက်လာလေလေအပူချိန်ကကျလာလေလေပေါ့နော်။ဆိုတော့ဒီမီဆိုဆိုတာကတော့အင်္ဂလိပ်နဲ့ပြောမယ်ဆိုရင်တော့ middle ဆိုတဲ့အတိတ်ပဲရတယ်။ middle ဆိုတာကမြန်မာလိုဆိုရင်တော့အလယ်ပေါ့နော်။ဒီအလွှာအလုံးရဲ့အလယ်တက်တဲ့မှာရှိတဲ့အဖြစ်အတွက်အလယ်လွှာပေါ့နော်။မီဆိုစဖီးယားလို့ခေါ်တာပါ။ဆိုတော့ဒီအလွှာတွေကိုသူကသူ့တွေကိုရောက်လာတဲ့တွတ်ထွေအလုံးကိုလောင်ကျွမ်းစေနိုင်တဲ့တတိရှိရပါတော့ဆိုတော့ဒီအာကာတတွေကနေအောက်ကခဲတွေအောက်ကမုံတွေဂျိုတိန်ဂျုံမွားတွေကျဲမုံကျဲမွားတွေကြားလာတဲ့ခါတိုင်းသူကမီးတွေလောင်လာတယ်အဲ့ဒီမီးတွေကဒီပီဆိုစဖီးယားအလွှာတွေကိုရောက်တဲ့ခါတော့ချင်းအဲ့ဒါနေငိမ့်သွားတာပေါ့နော်သူကခြေဖက်ပေးနိုင်တဲ့အစွမ်းရှိတယ်ဒါကြောင့်မလို့ဒီမီဆိုစဖီးယားအလွှာဆိုလို့ရှိရင်ကျွန်တော်တို့ကဘာမြင်ကြီးပေါ်မှာကဘာမြင်ကြီးပေါ်ကိုဒီအာကာတပေါ်ကအနေရှိတဲ့အရာတွေမကြားလာအောင်ကကွယ်ပေးထားတဲ့အလွှာလည်းတလွှာဖြစ်ပါတယ်နောက်တလွှာကတော့ဒီတာမိုစဖီးယားအလွှာပေါ့နော်တာမိုစဖီးယားအလွှာတော့သူကအပူချိန်မြင့်တယ်အပူချိန်တဖြည်းဖြည်းမြင့်လာတယ်1900ဒီဂရီစင်နီဂရီလောက်ထိအပူချိန်ကမြင့်နိုင်တယ်ပေါ့နော်ပြီးတော့သူကလည်းဒီအိုဇုန်လောက်လိုမျိုးပဲအပူချိန်မြင့်ပြီးတော့အနေရှိတဲ့နေအောင်ကြီးကလာတဲ့အလင်းတန်းတွေကိုသူကစောင့်ယူပေးနိုင်ပါတယ်ဆိုတော့ကျွန်တော်တို့နောက်ဆုံးတလွှာကိုကြည့်အောင်နောက်ဆုံးတလွှာကတော့ Exosphere အလွှာပါဒီ Exosphere အလွှာကတော့လီဒူရဲ့အပြင်ဘက်ဆုံးအလွှာဖြစ်တယ်ဒီမှာဆိုအလွှာဖြစ်တဲ့သူကအပူချိန်ကလည်းတဖြည်းဖြည်းမြင့်လာတယ်ပေါ့နော်ပြီးတော့သူကဒီအလွှာမှာကြတော့အများအပြည့်အပူတန်ခံနိုင်တဲ့ဟိုအာကာတိုင်းလေးလာရင်စခန်းတွေဇိုဒူးတွေလှဲ့လေပြန်တန်းသွားလာနေတဲ့အလွှာတလွှာဖြစ်ပါတယ်ဆိုတော့ကလေးတို့ဒီနေ့ကမ္ဘာလေတို့အလွှာနဲ့ပတ်သက်ပြီးလေ့လာခဲ့ပြီဆိုတော့ပေါ့နော်ဆိုတော့ကလေးတို့ဒီနေ့ကမ္ဘာလေတို့အလွှာတွေအကြောင်းကိုတည်သွားပြီလို့ဆင်မကချင်ပါတယ်ဆင်မတို့နားစာပင်ချိန်တွေမှာချက်ပြီးတော့တွေ့ကြရအောင်Learning at your own digital school.